ောက်ောက်တဲ့ဆိုတဲ့အလေအထဟာဒီကနေ့အထိမြောက်ကိုရီးယားမှာရှိနေသေးပဲဖြစ်ပါတယ်။ကင်ဂျုံအန်ဟာသူ့ကိုဖြောပြဖို့အတွက်အပြိုစင်ចောင်းသူလေးတွေကိုရွေးချယ်ပြီးတောက်ောက်ထားပါတယ်။အဲ့ဒီအဖွဲ့ကိုဖြောပြေးတပ်ဖွဲ့ဒါမှမဟုတ်လိန်ဖြောပြေးတပ်ဖွဲ့လို့ခေါ်ပါတယ်။လက်ရွေးစင်တောက်ောက်ထားတဲ့မောင်မအုပ်စုဟာကင်ဂျုံအန်ရဲ့ဖြောပြေးတပ်ဖွဲ့ထဲမှာပဲရှိပါတယ်။ကင်ဂျုံအန်ဟာအမေရိကန်သမ္မတနဲ့တွေ့ဆုံတဲ့ပထမဆုံးမြောက်ကိုရီးယားခေါင်းဆောင်ဖြစ်လာတဲ့အခါမှာတိုင်းပြည်ရဲ့အတိတ်ကိုစတင်ခွာခြားလေတော့မလားလို့အများကမျှော်လင့်ချက်တွေထားရှိခဲ့ကြပါသေးတယ်။တကယ်ကဒေါ်နယ်ထရမ့်နဲ့မတွေ့ခင်၃နှစ်အလိုကလေးကသူတို့အစိုးရရဲ့အယုတ်မာဆုံးရိုးရာဓလေ့တစ်ခုကိုကင်ဂျုံအန်ကပြန်အသက်သွင်းထားခဲ့တာပါ။အဲ့ဒါကတော့ဖြောပြေးရေးတပ်ဖွဲ့လို့ခေါ်တဲ့လိန်ဖြောပြေးရေးတပ်ဖွဲ့ကိုပြန်လည်ဖွဲ့စည်းအသက်သွင်းထားခဲ့တာပါပဲ။ဒီလိုတပ်ဖွဲ့မျိုးကိုမြောက်ကိုရီးယားနိုင်ငံမှာစတင်တည်ထောင်ခဲ့တဲ့လူကကင်ဂျုံအန်ရဲ့အဖိုးကင်အီဆွန်ပဲဖြစ်ပါတယ်။ဖြောပြေးရေးတပ်ဖွဲ့လို့နာမည်ခံထားတဲ့လိန်ဖြောပြေးရေးတပ်ရဲ့ပုံပါ။အဲ့ထဲကကောင်မလေးတွေမျက်နှာကိုတေးစာကြည့်လိုက်ရင်ဒီလိုမျက်နှာမျိုးကိုရအောင်တမင်လှုပ်ထားရတာမြင်တွေ့ရပါလိမ့်မယ်။ကင်ဂျုံအန်ရဲ့ဘေးနားကိုရောက်သွားတာနဲ့မျက်နှာကအဲ့ဒီလိုကိုဖြစ်နေရတာပါ။မျက်နှာတစ်ချက်မှားလို့မရပါဘူး။တနိုင်ငံလုံးကမိမာတွေဟာကင်ဂျုံအန်ကိုပဲချစ်ကြရပါတယ်။တခြားယောက်ျားကိုမချစ်ကြရပါဘူး။သူ့အနာကိုရောက်သွားတာနဲ့ကင်ဂျုံအန်ကိုအရန်ပဲကြွေကြရပါတယ်ဆိုတဲ့မျက်နှာပြင်းမျိုးလုပ်ကြရပါတယ်။မျက်နှာအထအသူတစ်ချက်မှားသွားတာနဲ့သူတို့ကိုစောင့်ကြိုနေတာကအလုတ်ချမ်းစခန်းပါပဲ။ကင်ဂျုံအန်ရွေးချယ်လက်ထပ်ထားတဲ့သူ့မိမာရဲ့ပုံပဲဖြစ်ပါတယ်။ကင်ဂျုံအန်ရဲ့ဇနီးဖြစ်ရလို့တာယာလိုက်မယ်မထင်လိုက်ပါနဲ့။အဲ့ဒီဘဝကအရန်ကိုကြောက်စရာကောင်းပါတယ်။အိုးအစားကိုတော့ကိုပိုင်ရွေးချယ်ခွင့်မရှိပါဘူး။ကင်ဂျုံအန်နဲ့ရင်သွေး၃ယောက်ရထားပြီးပြီလို့သိရှိရပါတယ်။ပထမ၂ယောက်ကမိန်းကလေးတွေဖြစ်လို့လူသိမကန်ခဲ့ပါဘူး။အခုကသားလေးမွေးလို့ဇနီးရယ်လို့ကင်ဂျုံအန်ကသတ်မှတ်လိုက်တာလို့သိရှိရပါတယ်။ကင်ဂျုံအန်ရဲ့ဇနီးတဲ့နာမည်ကရီဆိုဂျူးလို့သိရှိရပါတယ်။ဒါပေမဲ့ရီဆိုဂျူးကိုလည်းလူမြင်ကွင်းမှာသိပြီးမြင်တွေ့ရလေမရှိပါဘူး။ပြောရရင်သူမရဲ့ဘဝကအကျဉ်းသားတာလောက်ပဲရှိပါတယ်။အင်အား2000ရှိတဲ့မောင်မအုပ်စုကိုကင်ဂျုံအန်ကသူတို့နိုင်ငံမှာနေထိုင်တဲ့ရေပေါ်စီလူတန်းစားတွေကိုကပ်ပြဖြောပြဖို့ဖွဲ့စည်းထားတာပါ။ဒါရင်မကပဲကြံကြီးစီယာလိန်ဖြောပြရေးကစားနည်းတွေနဲ့အပျော်ကျူးဖို့ကိစ္စတွေအတွက်လဲဒီမောင်မအဖွဲ့ကအသုံးတော်ခံကြရပါတယ်။တကယ်ကိုစိတ်မချမ်းသာစရာကောင်းတဲ့အချက်လက်မှန်တစ်ခုကတော့အဲ့ဒီဖြောပြရေးတပ်ဖွဲ့ဝင်တွေထဲမှာအသက်73နှစ်အရွယ်မိန်းကလေးတွေတောင်ပါဝင်နေတာပါပဲ။เจ้าနေကနေပြီးတွားရောက်ခေါ်ယူလာခဲ့တာလို့သိရှိရပါတယ်။မြောက်ကိုရီးယားပြည်ပြေးတွေရဲ့ပြောကြားချက်တွေအရအဲ့ဒီမိန်းကလေးတွေကိုအပြိုစစ်မစစ်နှိုက်ရှုတ်စစ်ဆေးပြီးအပြိုစစ်မှအဲ့တပ်ဖွဲ့တွေကိုထည့်သွင်းတယ်လို့သိရှိရပါတယ်။ဒီဖြောပြေးတပ်ဖွဲ့ကိုဘလို့အုံမြင့်ချခဲ့တယ်လဲဆိုတာပြောပြခြင်းပါတယ်။ကင်ဂျုံအန်ရဲ့အဖိုးကင်အီဆွန်းနဲ့ကင်ဂျုံအန်ရဲ့အဖေကင်ဂျုံအီတို့ဟာလိန်ဖြောပြေးတပ်ကိုစတင်အသက်သွင်းခဲ့သူတွေပါ။ကီဆုံးကစတင်တီထောင်ပြီးကင်ဂျုံအီကအကျိုးကျေးဇူးကိုထိထိရောက်ရောက်ခံစားခွင့်ရရှိခဲ့သူဖြစ်ပါတယ်။ဒီဖြောပြေးတပ်ဖွဲ့ကိုကစ်ပန်ဂျိုးလို့ခေါ်ပါတယ်။ကီဆုံးဟာ1994ခုနှစ်မှာကွယ်လွန်သွားခဲ့ပေမဲ့အခုအချိန်အထိတိုင်းပြည်ရဲ့ခေါင်းဆောင်ဖြစ်ရှိနေသေးပါပဲ။1980ပြည့်နှစ်တုန်းကသူ့အာဏာအမြင့်ဆုံးတက်နေချိန်မှာကီဆုံးကသူ့တပ်ဖွဲ့ကိုဒတိုင်းပြည်လုံးစီပိုက်ဆိုင်တိုက်ပြီးရှော့ပေလှပေဆိုတဲ့မိမပြိုတွေကိုစိုးဖို့ကဖို့တင်ကြုံစူးစီးစေခဲ့ပါတယ်။အဲ့ထဲကမှဆွဲဆောင်မှုအကောင်းဆုံးမိမပြိုတွေကိုထိတ်တန့်အရာရှိတွေအတွက်မောင်းမလုခိုင်းလိုက်ပါတယ်။အဲ့ဒီမောင်းမတွေရဲ့အများစုက73နှစ်14နှစ်အရွယ်လေးတွေဖြစ်တယ်လို့ဆိုပါတယ်။ကီဆွန်းဟာဘာဖြစ်လို့အပြိုစင်တွေကိုရွေးရတယ်လဲဆိုတော့ကောင်မလေးတွေနဲ့အတူအိပ်ပြီးရင်ကောင်မလေးတွေစီကကီတက်ကိုရတယ်လို့ခံယူထားလို့ပါပဲ။အဲ့ဒီကီတက်ဆိုတာဟာအသက်ဓာတ်လို့ကီဆွန်းကခံယူထားပါတယ်။အာနာပိုင်တွေကမိန်းကလေးတွေရဲ့မိဘတွေကိုကင်အီဆွန်းရဲ့အထူးတာဝန်အတွက်ခေါ်ယူသွားတယ်လို့ပြောပြီးမိန်းကလေးတွေကိုစူးစီးခဲ့တာပါမိဘတွေအနေနဲ့လည်းဘာမှဇောဒကမတက်ရဲပါဘူးဇောဒကတက်ခဲ့ရင်လည်းအသက်သေးဖို့ပဲရှိပါတယ်အဲ့ဒီမိန်းကလေးတွေအနေနဲ့အသက်20အရွယ်လောက်ရောက်ရင်တော့လိန်ဖြောပြေးတာဝန်ပြီးဆုံးသွားပါပြီဒါဆိုရင်စစ်ဘက်အရာရှိတွေကသူတို့ကိုမိမအဖြစ်ယူလိုက်ကြပါတယ်ပြုံးရမ်းမှာစစ်ချီတက်နေတဲ့အမျိုးသမီးတက်ဖွဲ့ရဲ့ပုံပါဖြောပြေးရေးတပ်ဖွဲ့မှလည်းအဲ့လိုလုပ်ငန်းဆောင်တာမျိုးရှိတယ်လို့ဆိုပါရယ်။ကောင်မလေးတွေကိုဖြောပြေးရေးအတွက်ရွေးကောက်ပြီးပြီဆိုတာနဲ့အဲ့ဒီမှာအုပ်စုထက်ခွဲပါရယ်။တတိယအုပ်စုကတော့လိန်ဖြောပြေးရေးအတွက်ပါ။ကီဆွန်းကွယ်လွန်သွားတော့သူသားဖြစ်တဲ့က
金正恩也批金正恩个领票比得回个十天天他来把嘞，表扬们所以记得要啊，毛马里里个金正恩个十比表罗十克亚拉巴呗，哎哩，我是个特别杀到的都脑都稀巴的嘞，都个罗将上对路米亚巴嘞，金正恩也屋里多杀都吧。金正恩也阿弥陀下经我看下比，为啥绝壁看个亚拉哈将上对边批巴嘞？那唱的是印尼嘛？米扬路米亚嘞阿弥陀米的啊，苗古里亚干的，当古里亚是个特别路苗拉个巴嘞。都哈，阿德三阿年月个嘞个，林飘飘也搭配对，可有看个亚都哇？阿金秋比表扬没说言，都罗路亚拉瑞个，啥都表巴比言，个啥家嘞个，穷言我啥瑞小亚巴嘞的，要加批批。没嘛批评，阿爷母那边说言，阿妹一旦少家来路，表话嘞，姚家说言，高妹的爷爷比，没嘛说言，四口妹的爷爷来路，都嘛个表家给话嘞。今朝俺阿罗都陪了他个妈妈二叔哥，没有闹的一段，阿得变来拍戏给话嘞。会好啊，都陪张娘子弟的妈手臂拍擦起来打吧。但呢，那趟上阿姑的妈，都对林飘飘一打拍的变拍我，高妈来的个熟悉给话嘞。林飘飘一打拍完，高妈来的个立正背的你阿来洗吧嘞。哎，大家罗，苗古里亚南岸也苗罗，中央嘛洗的，高油好得呗，去吧嘞，看呀。